ကလေးမရောဘူးရှာဆာသဘုံကဘာကရီမဲလာပါတော့စေပိုင်အကြောင်းစုံလက်စိတ်တင်နာပြီလင်မလို့ဇာကြီးခွာမမမာယာသိကိုပြာကောင်မဟာတန်ကိုတေးစာတိုးလာပါတော့အချောင်ဘရာအိနေတွေကိုစေရာမရကြားပါလိမ့်မယ်ဗျာအချောင်သိစာတို့ကိုတောက်တိရူသေးစွာဖိအချောင်မင်းတို့တဲ့ဆုံးမနိုင်ဖို့မျက်နာတို့လွေးတို့မောဗျာလွေးတို့မောဗျာဘဇုံလောက်ပြီးမြော်မြော်တော်မူကိုခရီးပေါက်လုပ်ခဲ့ပါလေ။အေးသာချွေကန်စွချွေကန်မောင်။အထိတ်တော်ကြီးဘောနေလို့မပြီးမြော်တော်မူဖရာကိုအယုံလိုက်လို့ကင်းမှနေရကြပါလေ။အေးမညွလန်းလာလာလာသာချွေကန်စွချွေကန်မောင်လာငါတို့လေးမြော်တော်မူဖရာကိုလိုက်ကြည့်ကြမလား။လာပါလာပါလာပါ။ဟာသာဒုက္ခနိုင်ဖို့လေဟေးပရဇာကြီးဒီကူကိုတညာတည်းမှအပိသက်ပြရလိမ့်မယ်ကဲလာဟေးပရဇာဘာကြီးလောက်တော့လောက်တော့လောက်တော့ဟေးစိုးပရနဲ့နာသာသမီတီဝောင်းလာကလေးတရားကိုလေနာမကတ်စခေဟေးတဆုံတရာလက်အပြဲလိုကတော့မတော်တိတခံမရပျောက်သာဟာရောစိတ်ရှိတော်ဒီဝတ်သူတွေစိတ်ရှိတော်ဒီဝတ်သူတွေစိတ်ရှိတော်စိတ်ရှိတော်စိတ်ရှိတော်ပခမရီစောင်းရနေတာဒီဒီဝတ်ဘရာဇာဘရလုပိုက်တာလိုက်လာဆိုလေစိတ်ရှိတော်အာပခောင်းတီလုံးစုံမှာကျွမ်းစုပ်တီစီဝေါရှုံနေပါဖွီစိတ်ရှိတော်ကအကျွမ်းကိုကျွမ်းစောက်လို့ပြောကလေးစိတ်တင်နာပတိကိတို့အင်တော်သားမှာအကျွမ်းကအရိပာအရာရောက်တွေလူတယောက်ဖိတ်ပါတွေစိတ်ရှိတော်အရိပာအရာရောက်တွေလူတယောက်ဖိတ်ပါတွေစိတ်ရှိတော်အေးရောစိတ်တင်နာပတိနေနာသူရာကအခုပဲအမိရှာလို့တီတံပီရစွာရင်မှတ်ထားမှတ်ထားဟဲ့ပရဇာကြီးလောက်ရလောက်ဘုဘကျန်နေသေးတယ်လောက်ရလောက်ဘီစီကိုလောက်အေးနန္ဒာစိုးမနန္ဒာသာသမီတီရောက်လာကလေးတယောက်ကလေးအနောက်မကက်စကေငါပြန်လိုက်မီဒီနေရာမှာခေါရောက်တီတီစောက်ကြံသမီးအေးတဇုံတရာလက်ရပြန်လို့ကတော့မော်ရိုစီတာကမရပြောင်းထားမိဖရာလေးမော်ရိုအဖရာစတန်ကောင်းသိရဖို့လားလေးအမေရာထိနာမင်းတို့စိုးမနန္ဒာကိုမကင်နိုင်ခဲ့ရလား Ha ha ha!
ဖာထိုင်မှာရောလို့ရှောက်တုံးပန်ခါပါတယ်ပြိုင်ငယ်အမြပြေစေသားလို့မောင်ဖရာတန်ရှောက်တုံးမရာခေါ်မဟုတ်ပါနမတော်လေးစောင်းသမားနဲ့ကရာခုမောင်ဖရာကိုအမုန်းပုံနေသူတယောက်မဟုတ်တာပါဖရာဒေါ်တာရှိတာမောဟပေါ်လို့မောင်တော်မောခါလေးသမ्या ကလေးအပရိုင်းမဆူအရှိုက်ပေါ်လျောက်ခွန်လွယ်ပန်စပါခါပါအဝေဖရာမလာပါသုံးလောက်ကထွက်တာရှောင်းတော်မဲ့ဖရာတပည့်တော်မသည်ဤတယောစရာနဲ့မဖရောက်မပန်ဤကံမှန်ခဲ့ပါသည်ဖရာဒီပိုက်စာစကားကနောင်ဘဝအဆောက်ဆောင်မှာ ပေါင်းတော်ဖရာနဲ့ပေါင်းတော်ပါစီလို့အရှောင်မဲ့ဖရာထံစုပန်တတ်ခါပါရဲ့ဖရာအခုမှမရှောင်တာရှိုက်သူရာမောဟမောဟူရဲ့တဲ့တရားရှာရဟဲ့ ဒီသမီးတွေတော့ကိုရှိုက်တယ်ဆိုအခု
ုတွေတမိတွေသားကိုမယူစားကြအောင်လို့အစပြတိတ်ခဲ့အောင်ဒီမာရီလာမလားဒီတမိတွေသားကိုအပေါင်းဒီပေါင်းဒီပါပြလားမလားတမိနဲ့သားတမိရှိခိုင်ဆိုသားရှိခိုင်မောင်တမိတို့သားတို့မှာငိုယိုတန်းတာပူစေးသွားကရပ်နေခဲ့ကေဘာဖရလေတမိနဲ့သားတို့ကိုအယောင်ကတာစေစားလို့ပူဆိုင်နေသေးရောလားစေစားလို့ပူဆိုင်နေသေးရောလားစေစားလို့ပူဆိုင်နေသေးရောလားဒီအချိန်မှာဘာဖရလေစိတ်ရှုပ်တော်မူသောတမိနဲ့သားတို့ကတခြားရှင်ခွေးနေရဆိုတာတခြားရှင်ခွေးနေရဆိုတာတမိနဲ့သားတို့ဟုတ်ပါရဲ့အဖဘရနဲ့မတူရရင်လေသမင်တင်းနဲ့ကတဖို့မမခိုးစာဝင်လည်းမလာရှာမှာဖရာဘာဘရတော်တို့မမေဘရလေးတို့မကြီးဘာဘရလေးတွေသမီးတွေတော့မချိန်လို့ဆိုတော့ဒီကမတော့တော်တို့တော့လောကမှာမိကိုစရာမီးပုံပြပါမယ်ရောပြောတည်ရပါဘူးရလားမလားရောပြောတည်ရပါဘူးရလားမလားအားလုံးကိုအားလုံးကိုဝမ်းကောင်းလို့လဲဝမ်းကောင်းလို့လဲဝမ်းကောင်းလို့လဲသမီးရွှေခိုင်ဆိုရမရှိပါရဲ့ဗျာတားရွှေခိုင်မောင်တားတယ်ရပါဗျာသမီးနဲ့သားတို့ငိုယိုတက်တာစိတ်ကောကောရောက်နေကြခင်တိတ်နဲမတိတ်ကောကောမကောကောကောဘရာစီဒါမဟာပေါ်ရောကိုအုံချုံတယ်လူတရားဖိုက်ပါရောတဲ့ဒီတော့တော့ဆုံးနိုင်ရပါလားဖရောအကေတာဒီမေဖရောမအပိုင်တာဆိုင်ကြရတော့မဘုံလကဆိုရတဲ့ရောနဲ့အနိုင်နောက်ခဲဖို့နှလုံးသားကဘာမှမနေစီနေပြီသမီးနဲ့သားတို့မှာပါပရပုဇ္ဇကောသေချာနားထောင်ခင်လေ။သာသမီးငါးသားတို့မှာလှုပ်နေရေးစိတ်ကိုရှုပ်ရောင်းနေရေးစိတ်ကိုထိတ်ပြနေရေးစိတ်ကိုဆော့ပြနေရေးစိတ်ကိုပရိုပရိုနေရေးစိတ်ကိုတမနာဘာပရနဲ့တူตาရည်ဘဝတစ်ခုကိုအတူတူရှောင်းလန့်ခဲ့မေအတူတူရှောင်းလန့်ခဲ့မေဘာပရမတော်ကူစားသူလည်းနေတာပါဘူးသေးလေးဗလားမေဘရောမိမေတဲ့စာတူတွေတော့ကိုတာကလို့ဝိစားရပါဘူးလေဗလားตาရွှေခိုင်မောင်ကိုနဲ့မဆိုင်စော်ကိစ္စကိုဇက်မလို့တွေးပူနေရဆိုလေငါပါဒီမှာသမီးနဲ့သားတို့မတော်မိမိပြအမိုင်းမနားကိုဘာပရာပြေးလိုက်ဆိုကပလိမှုပေါရီမှုပေါမတော်အမေမမိုင်းမနားကိုရောက်လက်ခါဆိုကလေကျောက်စတိုင်းမင်းကျုံနေခီးတိရောက်လက်ခါလေပြောပါမြန်ဘာပရာမိုးမိပြနားကိုရောက်လက်ခါဆိုကပိုးဖိတ်ကတိပါပိုးစားတော်ဒီဘာပရာပြေးပြလိုက်တယ်မော်ရိုမိဘနာကိုရောလက်ခဆောကပူပောက်စီကောပတ်တာဆောပူပောက်စီကောပတ်တာတိရောလက်ခရေသူစီမော်ရိုတာတိရောလက်ခရောပိုင်ပြဲဒေါ်ဖရာရေမော်ရိုမိဖရာကိုအဆိုင်ရွှေတီပြီးဆက်လက်ကလေးတော့မော်ရိုမိဖနာမလေအမုံလိုက်ကြီးဖိုက်လက်အမုံလိုက်ကြီးဖိုက်လက်ဒီနေကောင်စားပလားမိုးရောမိမိပြအမိုင်းမဇဲသိန်းလက်ခဆိုတဲ့ကိုမိပလိုက်ကပြီမိပလိုက်ကပြီမိပလိုက်ကပြီငါသားနဲ့ငါဆက်ပြီးမိပလိုက်ကပြီဟောရမေဘရာမကေတန်ဒီအဘဲတဲဆိုရင်းကကြီးတော့မအထင်းတော်မင်းညိုလာတော့စောနေဆက်စပြီးမဒီမဲ့နာကောင်းရင်ငါဖျက်ဆီးတော့ပါရဲ့ခရာခတ်တယ်တမိတော့
खाते बाबरा रे तीजा तीजा खाई लूँ जो ने मारो मेरे बुरा मैं अप्रेशी तो गुटी था यार लो तेरा उम्र ने नहीं मो मेरे बुरा को अप्रेशी तो गुटी खेला ना सो रा को अप्रेशी तो गुटी खेला ना सो रा तुम्हें को अप्रेशी तो गुटी खेला ना सो रा बाबरा ကောင်းမှာစောင်းရနေတာနဲ့ဇာဇာဖိုက်ပြတ်ကစော်တိကိုအမေအတိတ်မထိတ်မကြိုက်ရှောက်တော့စမ်းရှောက်တော့စမ်းမလန်လာပါအချောင်းဆုံးတက်စိုက်တင်နေပြီမိမျိုးစားကြီးဖရာအချောင်းမှာစောင်းရနေတာရေအချောင်းမလန်ခွန်အချောင်းအပေါ်မှာတိုက်စားတိုင်ရင်ရတုကပရာအိုက်ဆုံရွာကိုရီဆယ်ထားခပါသေးပြီဖရာသခမကြီးဤကိမလာရေမိတာကိုဤရတုစာလောကသာတိပြပါလိမ့်မယ်ဖရာ Daikatani wiremi do saishi wonada mi anane rura go kwe shai tinama somranana tisha atami chai thui ro lwa lo myo di rui prita ga lwa re le ဒီမမင်းညိုလာဟမ်ဒီမမင်းညိုလာဟမ်ဒီပရပိုင်းနဲ့နောက်တစ်ခါမှာစောင်းမနေတာမိတ္တာတွေဝိကသမဟုတ်လားမိတ္တာတွေဝိကသမဟုတ်လားကိစ္စတိုက်စာအတိစိုက်စာမရှိရင်မိမရမန်လာပါဒီပရပိုင်းနာကအစာတိတွေတခေါမအီလာရီလာတာကလနာအဆိုင်မဲ့ဖိုက်ပါရေဖရာအေးအေးအေးရောဘိုက်တီးကြခိုင်လုံလို့ ငါဆုံးမနဲ့တော့အပရိုက်တန်ရှာလိုက်ရစော်မင်းတို့လားမှန်လားပါသခမကြီးဒီစာကိုရီးရတွေကအထိန်တော်ကြီးကချောက်တော်ပြပါလိမ့်မယ်ခြေနားနဲ့စုပန်းဆောင်တော်မူပါဗျာနောက်တယောက်ချောက်တော်မို့ပြီလားဟဲ့အထိန်တော်ကြီးချောက်တော်စေချောက်တော်စေ दुख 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 ओलो खाको मा बियो देसा गा अशांत सैत दिना बडी की प्रेमला खौ रंखा रे लिंगा रे गा इंदो तामा तातमी अथिन दो रो खैनन बी के तखौ मग्री सोमरा नंदा गा मौडो सैत शी डाली अलवन टीखौ सेन दबौ को रिदा टीखा तीसो निखाई मा देवा दुरिन राव लाबी के तुले मा रबु लौनी रे ट्वे ने सामरी ने फ्राई नी लो तु वठौ थे गा दे सा तो दबै को कुरे पीखाई रे ट्वे ने तखौ मा री सोमरा नै दा गा ब्रिकु पी लाइदा क्राउन फ्राई बा रे ब्रिकु पी रे लु फ्राई ले तखौ मा री नामे को रिखाई छ बा ती रे अशाम रो जमा अतिशाशुसा कीड़ा मुबा अचाम्रोजाम अतिशाशुसा कीड़ा मुबा दिजामा सौ तमो लो सोठा रे
အမောင်ကျော်ညွှန့်အောင်ကစောင်းသမားကမဟုတ်ပါတရားစရာရာဖိုက်ပါလေရောင်းပိုင်ဒီဝတ်သူရင်ကအလိမ္မာတပတ်တိုင်းနဲ့အကုတ်ပိုင်ဖိုက်လက်ခရရစွာပါဘုရားအကုတ်ပိုင်ဖိုက်လက်ခရရစွာပါဘုရားစိတ်သောဆောင်းခေါင်းမရောင်ရောင်တုံးတာကအမောင်ကျော်ညွှန့်အောင်ပါ ตะคองมากินเนี่ยรู้ตาปรุสังตุริได้ไปบาริพระรู้ตาปรุสังตุริได้ไปบาริพระอะชอมรู้ซะมองตะดีมะทามิงคันโลอะชอมรู้ซะมองตะดีมะคันชอมรู้ซะมองตะดีมะทามิงคันโลอะกุบัยหม่อมหม่อมละกะระสวาไปบาริพระหม่อมหม่อมละกะระสวาไปบาริพระ เทวดาดูเลยเทวดาดูเลยตาเราเลยงารู้มิตรสุโกอไม่ปุ๊บจะมิตรได้ไปเทวดาดูเลยรู้ป่ะรู้ยอมมาตะระคันเทวดาดูเลยเฮ้เทวดาดูเลยเฮ้เทวดาดูเลย นันทาตุระเทวตุระเองโกไล่ล่อดิให้พ่อมรุอย่างไล่กี่แก่เมล่าๆๆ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 
ြန်စိတ်ပွေတနေတာကတိတ်ပွေမှာကြာလို့သီးစိတ်ရှိစိတ်ွက်အရဲရဲအာတဲမောင်းတာဝန်နဲ့ငါ့ကိုလွှဲငါကလေးရရရွှန်ရွှန်စွမ်းအားတိကိုပြဗရောင်မောင်းတရာကစိတ်တင်နာပတိရာထူးကြီးကိုငါ့ကိုတိုးပြီဤရှံဖို့စိတ်ကုတိနဲ့ငါကံစားခါစွာမှာနန္ဒသူရကတော့မသိမရတာတီလခပြန်ငါကိစ္စမပြီးသည်ငါတာဝါမပြီးသည်နန္ဒသူရစီဖို့ကိစ္စကြံသည်ရေခိုက်တယ်ဝသူလေရုံမှာပတ်သက်တဲ့အကြံနဲ့မတို့မိသားစုကိုမိဘုံနဲ့ခြားသိလိုက်တဲ့တော်လက်ခလူရောမှာမွန်သာကဲချောင်းသိလေမွန်သာကဲချောင်းသိလေအိုစိတ်နေပါတိကိပြာတို့သာမကိပါလိမလားတို့သာမကိပါလိမလားမလေးတော့မကဲပါတရားဘုမလေးတော့မကဲပါတရားဘုဟာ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 Thank you.
မေမောင်ကရောညီမတော်ကိုချိုက်တယ်ဆူတခုံကိုပွေလို့တမေကိုလေးလက်ခံလာဖရန်ဆောက်ချရဲညီမတော်လေးတာရှိခိုင်မောင်ကိုညော်နေပါလေလာပါမဖရာလေးလာလက်ပါလာပါဖရာဒီဝါသူရဲ့ဂုံးပါလာပါလေးရမှုကောင်းကမောင်မေကိုမေတော်ဖရာကပြေးအဲ့ဒါလေးရှိကောင်းပါဗျာတတိထတော့ပူပါဗျာနန္ဒသူရိုင်းမိုင်မဲတိကသူကင်းနိုင်မှုသီလေသူခေါ်လဲနိုင်မှုသီလေသူခေါ်လဲနိုင်ခဲ့သည်မမတော်ရင်းကြီးညမစီပါဆိုတာမရှိပါဗျာတတိထတော့ပူပါဗျာညမတော်ညမတော်မောင်ဗျာမာလကပါဗျာမောင်ဗရာမာလကပါပဲညီမတို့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 မောင်ဗရာညီမတို့ကိုရှိုက်တယ်ဆိုတခုကိုကိုယ်လို့ညီမတို့တမေကိုမေးလက်ခံလာမောင်ဗရာညီမတို့ညီမတို့လေညီမတို့မောင်ဗရာညော်နေပါညီမတို့လာညီမတို့လာလက်ပါလာမောင်ဖရာလာမောင်ရောလာမောင်ဖရာလာမောင်ရောလာမောင်ရောဟေးမင်းယူလာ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 နောင်တို့အချောင်းတော့ငါတို့လိုက်ကမေးနောင်တို့အချောင်းကလေးတော့ဆိုလေဘယုံရှောက်ရှောက်နဲ့မျောတော်မူကိုလော့တယ်ကိုလာငါတို့လိုက်ကမေးလာသမားတော်သမားတော်သမားတော်ရှိရတဝဘုရားကိုမောင်ဖရာရောက်နေပါဗျာမောင်ဖရာရောက်နေပါဗျာမောင်ဖရာရောက်နေပါဗျာနန္ဒသူရာကြီးမိုက်ပက်ကြီးကိုလေဒါပဲပြေးသိမ့်နိုင်ဖို့သိလေဒါပဲပြေးသိမ့်နိုင်ဖို့လို့လေအရှင်ဗျာတပည့်တော်တွေအခုအချိန်မှာတပည့်တော်တော်အင်းငယ်ရှေ့တွေတရားတွေဆိုမရှိပါရှင်ဗလားကိုကိုကိုကသက်သီခွတော့တပည့်တော်တော်အင်းငယ်ရှေ့တရားတွေဆိုခိုက်ပါရဲ့ဗလားတရားတွေဆိုခိုက်ပါရဲ့ဗလားနောက်ဆုံးအနေနဲ့ဗလားတပည့်တော်စူတောက်ချော်ဆောင်ကနံပါတ်စာတိုက်စာတိုက်မှာညီမတို့ဆွေးမနေရလဲပေါ့ပါစီချေဗရာညီမတို့ဆွေးမနေရလဲပေါ့ပါစီချေဗရာညီမတို့ဆွေးမနေရပေါ့ပါစီနောက်ဆုံးအနေနဲ့ငါဆွမ်းမနေတာဤနောက်ကိုလိုက်ပြီးခါပါဒေသမီးနဲ့သာသာရှိခိုင်စုသမီးရှိခိုင်စုသာရှိခိုင်မောင်ရီအတော်နောက်ဝေးတောင်ပွဲကိုလေးခြေပွဲအောင်ဒီတော့ဘူးပါခြေပွဲအောင်Yeah.
နေလေးကိုဝဲဝဲအသိကလေးကိုဝဲဝဲဘောလုံးလေးကိုကတော့စကားဘောပါရနာမေလို့
ဒီမှာ ဖေး ပြီးဆုံး ပြီး ဖြိုက်ပြီး ရေ ကျွန်တော် နောက် မှာ ကျွန်တော် တင်ကြီးချောင်း ဝေါကော ပါ လေး ပြိုက် ပါရယ် ပထမဆုံး အနေနဲ့ လွမ်းရာ ကိုယ်အိမ် ကို ဆိုပါမယ်
adawang sasa kabang Acheng kala daindi rakhai hundi maga amyo di lagu Just for me.
मी आता मी दुखा गोपी बर्रा हिता रंडुंगा आता मबामा नलोला वाचस तिनो गने रुरा दनी पुजो वेउले सैला मप्याने योगनी पोपा मुरुसा ब्रासिनामा मबो जोराशीले महामुनि ဖိုးမာရုမတိခံလူပါရဲ့ရောင်းလေးစိတ်သက်တီရွန်သေးမှရှိစီလုံးဖိုးညညွတ်ဖိုးမာရုမမရှိဝိုင်းဝန်းလို့စူပောင်းလို့လှုပ်ဖိုးရာဒီရန်နိုစိတ်တွေ့တာစိတ်ပေါင်းသန်းဒီထွန်ကားဖိုးတီတန့်ဖိုးမျိုးဆက်သိရတော်ဝန်ရှိ मंगे सुन जमा